လမ်းမခွေးလေးတကောင်ကအမေရိကန်စစ်သားလေးတွေနဲ့အတူစစ်ထဲလိုက်သွားခဲ့ရကနေသူ့ဘဝကတမျိုးတစ်ဖုံပြောင်းလဲသွားခဲ့ပါတယ်။ဒီစစ်သားလေးတွေကပြင်သစ်တပ်တွေနဲ့ပူးပေါင်းပြီးဂျာမနီတပ်ကိုတိုက်ခိုက်ခဲ့ကြတာပါ။ဒီနေ့မှာတော့2018ခုနှစ်ကထွက်ရှိခဲ့တဲ့ Sergeant Stubby An American Hero ဆိုတဲ့ရုပ်ရှင်လေးကိုတင်ဆက်ပေးသွားမှာပါ။ဒါကလမ်းမခွေးလေးတကောင်ကနေစစ်သားကောင်းတစ်ယောက်ဖြစ်လာပြီးပထမကမ္ဘာစစ်အတွင်းမှာသူ့ရဲ့အချက်ဆုံးတငယ်ချင်းနဲ့အတူဘလူတိုက်ပွဲဝင်ခဲ့လေဆိုတာကိုမြင်ရမယ့်ဇာတ်လမ်းလေးပဲဖြစ်ပါတယ်။တနာစရာကောင်းတဲ့ဒီခွေးလေးဟာအရင်ကတော့အမှိုက်ပုံတွေထဲမှာအစာရှာရင်းနဲ့ဘဝကိုဖျက်ဆီးခဲ့ရတာပါ။ကျဉ်းတော်မှုမရှိတဲ့လူတချို့ရဲ့ရိုက်နှက်နှိပ်စက်တာကိုလည်းခံခဲ့ရပါသေးတယ်။ဒါပေမဲ့အခက်အခဲတွေကြားကနေပဲတခါတလေတော့စားစရာလေးတွေရှာဖွေစားတောက်နိုင်ခဲ့ပါတယ်။ဒီနေ့မှာတော့ခွေးလေးကနေစရာနေရာရှာရင်းနဲ့လမ်းပေါ်ကလူကြီးထဲမှာသူကြိုက်လာတဲ့အယိုးလေးပျောက်သွားခဲ့ပါတယ်။အဲဒီလိုနဲ့အစာရှာရင်းအမေရိကန်စစ်ကြောင်းတစ်ခုနဲ့တွားတိုးပါတော့တယ်။ခွေးလေးဗိုက်စာနေတာကိုမြင်တဲ့စစ်သားလေးရောဘတ်ကမုတ်တစ်ခုပစ်ပေးလိုက်တဲ့အခါမှာတော့ခွေးလေးဟာရောဘတ်နောက်ကိုစပြီးလိုက်ပါတော့တယ်။အဲဒီအချိန်က1918ခုနှစ်ဖြစ်ပြီးအမေရိကန်ကဂျာမနီနဲ့စစ်ဖြစ်နေတဲ့အချိန်မှာတနိုင်ငံလုံးကလူငယ်ထောင်ပေါင်းများစွာဟာစစ်ထဲဝင်ဖို့ဆင့်ခေါ်ခံခဲ့ရပါတယ်။အမေရိကန်တွေစစ်ထဲမပါခင်ကတည်းကပြင်သစ်နဲ့ဗြိတိန်တို့ဟာအင်အားကြီးတဲ့ဂျာမနီတပ်ကို3နှစ်တိုင်တိုင်အပြင်းထန်တိုက်ခိုက်နေခဲ့ရတာပါ။ဥရောပစစ်သားတွေဟာတိုက်ပွဲတွေကြောင့်စိတ်တက်ကြနေပြီဖြစ်ပေမဲ့အမေရိကန်စီကအကူအညီရမယ်ဆိုတာသိလိုက်ရတဲ့အခါမှာတော့မျှော်လင့်ချက်တွေပြန်လည်ပွင့်လန်းလာခဲ့ပါတယ်။ခဏလောက်လမ်းလျှောက်ပြီးတဲ့နောက်မှာတော့စစ်သားစုဆောင်းရေးစခန်းကိုရောက်လာခဲ့ပါတယ်။ဒါပေမဲ့ခွေးလေးကိုတော့တကောင်းအောင်မှပေးမဝင်ခဲ့ပါဘူး။ဒါကြောင့်ခွေးလေးဟာတခြားဝင်ပေါက်ကိုလိုက်ရှာပြီးခြံစည်းရိုးအောက်ကနေတောင်းသွားပြီးတော့စခန်းထဲကိုရောက်ဝင်ခဲ့ပါတယ်။ခွေးလေးပထမဆုံးရောက်သွားတဲ့နေရာကတော့မိဖို့ကြောင့်ပါ။ဒါပေမဲ့စဖိုမှုကစိတ်ဆိုးမှန်ဆိုးနဲ့မောင်းထုတ်တာကြောင့်ထွက်ပြေးရင်းရောဘတ်နဲ့တိုက်မိပြီးမုတ်ရှိမလားဆိုပြီးလိုက်အနှံ့ခံပါတော့တယ်။ရောဘတ်ကပြဿနာတက်မှဆိုလို့ခွေးလေးကိုအဝေးကိုတားခိုင်းပေမဲ့နောက်ကျသွားပါပြီ။ခွေးလေးဟောင်းလိုက်တဲ့အတန်ကြောင့်တက်တက်ကြီး cash ban ကတတိထားမိသွားပါတယ်။ဒါပေမဲ့ခွေးလေးကအေးအေးဆေးဆေးနဲ့လင်းလင်းမာမာရှိနေတာကိုမြင်တော့တက်တက်ကြီးကရောဘတ်ကိုခွေးလေးကိုအစာကျွေးဖို့ခွင့်ပြုလိုက်ပါတယ်။အဲဒီတော့မှစဖိုမှုလည်းမကျေနပ်ပေမဲ့သူချထားတဲ့ဟင်းတွေကိုခွေးလေးကိုဝေးမျှကျွေးလိုက်ရပါတော့တယ်။နေ့လည်သားစားချိန်မှာတော့ဂျာမန်နယ်ပွားဟန်ရှရီဒါကတက်တက်ကြီးကခွေးလေးကိုအနားမှာထားခွင့်ပေးတာအံ့ဩဖို့ကောင်းတယ်လို့ပြောပါတယ်။ဒါပေမဲ့အော်ဆန်ကတော့ဘုံမူကြီးကတော့ဒီခွေးကိုလက်ခံမှာမဟုတ်ဘူးလို့မှတ်ချက်ပေးပါတယ်။ညဘက်ရောက်တော့ခွေးလေးကရောဘတ်ရဲ့ကရင်ပေါ်မှာအတူအိတ်ဖို့ကြိုးစားပေမဲ့ရောဘတ်ကခွင့်မပြုဘဲကျမ်းမြမာပဲအိတ်ခိုင်းခဲ့ပါတယ်။နောက်တနေ့မနက်အချက်ပေးတံမီလာတဲ့အခါမှာတော့စစ်သားလေးတွေလက်နိုးလာပြီးပင်ပန်းခတ်ခဲတဲ့လေ့ကျင့်ရေးကိုစလုပ်ကြပါတယ်။ခွေးလေးကလည်းစစ်သားတွေနဲ့အတူလေ့ကျင့်ရေးတိုင်းမှာလိုက်ပါလှုပ်ဆောင်ပါတယ်။မကြခင်မှာပဲတက်တက်ကြီးအပါဝင်အားလုံးကခွေးလေးကိုတန်ရောစင်တွဲသွားကြပါတယ်။တက်တက်ကြီး cash ban ကဆိုရင်ခွေးလေးရဲ့စွမ်းဆောင်ရည်ဟာတက်စုတွေကလူအတော်များများထပ်တောင်တာသေးတယ်လို့ချီးကျူးခဲ့ပါတယ်။ရန်နေငယ်ကြားပြီးတဲ့နောက်မှာတော့ရောဘတ်ကခွေးလေးကိုသူ့ကရင်ပေါ်မှာတူအိတ်ဖို့ခွင့်ပြုလိုက်ပါပြီ။သူကဒီခွေးလေးကိုဆက်ထားဖို့ဆုံးဖြတ်ထားပြီးနာမည်လေးတောင်ပေးလိုက်ပါတယ်။အဲဒီနေ့ကစပြီးလမ်းဘေးခွေးလေးဟာ Stubby ဆိုတဲ့နာမည်လေးကိုရလာပါတော့တယ်။ဒါပေမဲ့ဘုံမူကြီးတီးသွားရင်တော့ခွေးလေးကိုနှင်ထုတ်မှာပဲလို့အော်ဆင်ကသတိပေးနေတော့မှာပဲ။ရောဘတ်ကတော့ခွေးလေးနဲ့မခွဲခွာချင်တာကြောင့်အားလက်ချိန်တွေမှာ Stubby ကိုလူတွေသဘောကျမဲ့အရာလေးတွေကိုသင်ပေးပါတယ်။ဘုံမူကြီးရှေ့ရောက်ရင်နှင်မထုတ်ရအောင်အစွမ်းပြဖို့ပြင်ဆင်တာပါ။ကံကောင်းစွာနဲ့ပဲသူ့အကြံကအောင်မြင်သွားပါတယ်။ဘုံမူကြီးရောက်လာတဲ့အခါ Stubby ကစစ်သားတယောက်လိုလေးပြူပြတာကိုမြင်ပြီးသဘောကျသွားပါတယ်။ဘုံမူကြီးကဒီခွေးလေးဟာတခြားစစ်သားတွေလိုပဲတပ်မတော်ကကြိုဆိုရမယ်သူပဲလို့တောင်အသိမှတ်ပြုလိုက်ပါတယ်။အဲဒီနေ့ညနေမှာတော့စစ်မြေပြင်ကိုမထွက်ခါခင်နောက်ဆုံးလေ့ကျင့်ခန်းလုပ်ကြရပါတယ်။တက်တက်ကြီးကစစ်သားတွေကိုစိတ်ငွေ့ကမျက်နှာဖုံးတွေကိုတတ်ခိုင်းပြီးစပက်တီတစ်ခုကိုခေါ်သွားပါတယ်။မျက်ရည်ယိုဖုံးတွေခွဲလိုက်ပြီးနောက်မျက်နှာဖုံးတွေချုပ်ခိုင်းတဲ့အခါမှာအားလုံးချောင်းတွေဆိုပြီးအပြင်ကိုပြေးထွက်လာကြရပါတယ်။တက်တက်ကြီးကစစ်မြေပြင်မှာဒီထက်ဆိုးတဲ့အစိမ့်ငွေ့တွေရှိလိမ့်မယ်။ဒါကြောင့်မျက်နှာဖုံးတွေကိုအမြဲဆောင်ထားကြလို့တတိပေးပါတယ်။ခွေးတွေအတွက်မျက်နှာဖုံးမရှိတာကြောင့်စတက်ဘီလေးခမရမှာတော့သူ့ရဲ့ခြေထောက်လေးတွေနဲ့ပဲနှာခေါင်းကိုအုပ်ပြီးအစိမ့်ငွေ့တွေကိုကာကွယ်ခဲ့ရပါတယ်။နောက်ဘက်တွေမှာတော့စဖိုမူကြီးတောင်စတက်ဘီကိုချက်သွားပြီးအစာရီပို့ကျွေးလာပါတယ်။အဲဒီနောက်ပြင်သစ်ကိုတိုက်ပွဲဝင်ဖို့ထွက်ခွာကနေမှဘုံမူကြီးကသူတို့အားလုံးကိုဂုံယူချောင်းနဲ့စတက်ဘီဟာနောက်လာမဲ့စစ်သားတစ်တွေကိုလေ့ကျင့်ပေးရမှာအကူအညီကောင်းတစ်ခုဖြစ်လာနိုင်မယ်လို့ပြောကြားခဲ့ပါတယ်။ဘုံမူကြီးရဲ့စကားကိုကြားရတဲ့အခါမှာရောဘတ်တယောက်ကသူ့တငယ်ချင်းခွေးလေးကိုနှုတ်ဆက်ရမယ့်ချိန်ရောက်ပြီဆိုတာသိလိုက်ပါတယ်။
သူမထောက်ခါခင်မှာသူ့ရဲ့အမမာဂရက်စီကိုနောက်ဆုံးစားတစ်စောင်းရေးပြီးအထုပ်ပိုးတွေပြင်ဆင်ပါတော့တယ်။စတက်ဘီကတော့ဘာတွေဖြစ်နေမှန်းသိချာမသိပေမဲ့ရောဘတ်ဝမ်းနေနေတာကိုရိပ်မိပြီးအိတ်ထဲကိုလိုက်နိုင်နေပါတယ်။ရောဘတ်ကတော့မကြခင်ပြန်လာခဲ့မယ်လို့ကတိပေးပြီးခွေးလေးကိုအမှတ်တရလက်ဆောင်အဖြစ်လဲပတ်လေးတစ်ခုကိုပတ်ပေးခဲ့ပါတယ်။ခွေးလေးကလဲပတ်နဲ့အသားကျဖို့အချိန်နဲ့ယူရပေမဲ့မှန်ထဲမှာသူ့ကိုယ်သူပြန်ကြည့်ပြီးသဘောကျနေရှာပါတယ်။အဲဒီနောက်ရောဘတ်ကခွေးလေးကိုကျိုးနဲ့ချပြီးမိဖို့ချောင်ကိုခေါ်သွားပါတယ်။စဖိုမှုကလည်းရောဘတ်ပြန်မလာခင်အထိစတက်ဘီကိုတေချာဆောက်ရှောက်ပေးထားမယ်လို့သဘောတူလိုက်ပါတယ်။ရောဘတ်တရားစိတ်မကောင်းဖြစ်ပေမဲ့ခွေးလေးကိုစဖိုမှုလက်ထဲကိုအပ်ခဲ့ရပါတယ်။စဖိုမှုကလည်းခွေးလေးကိုမိဖို့ချောင်တောင်းမှကျိုးနဲ့ချီထားလိုက်ပါတယ်။ဒါပေမဲ့သူ့ငယ်ချင်းသွားလီရလိုက်ဖို့ဆုံးဖြတ်ထားတဲ့စတက်ဘီဟာကျိုးကိုရအောင်ဖြည့်ပြီးလွတ်အောင်ရုံထွက်ခဲ့ပါတယ်။သူကလမ်းမတွေပေါ်မှာရောဘတ်ရန်နန်းကိုခံပြီးလိုက်လာခဲ့ရကနေရောဘတ်ရှိနေမှန်းသိတဲ့ယထာဘော်ကိုခုန်တက်လိုက်ပါတယ်။စိတ်ကန်းကိုရောက်တဲ့အခါမှာတော့သူ့ငယ်ချင်းတင်းမောပေါ်တက်သွားတာကိုမြင်ပြီးပစ္စည်းပုံးတွေကြားထဲကနေတင်းမောပေါ်ကိုခိုးလိုက်သွားပါတော့တယ်။ခီးစဉ်တစ်ချောင်းမှာစတက်ဘီဟာလူမမြင်အောင်ပုံးနေရင်ရောဘတ်ရဲ့ခြေရာကိုလိုက်ရှာပါတယ်။မကြခင်မှာပဲစစ်သားတွေစုအိတ်နေတဲ့အခန်းကိုတွေ့သွားပြီးတယောက်ချင်းစီရဲ့ဖက်နှက်တွေကိုလိုက်နှမ်းကြည့်ရင်းနဲ့ရောဘတ်ရဲ့ခြေထောက်ကိုမှတ်မိသွားပါတယ်။ညရကောင်မှာရောဘတ်နိုးလာပြီးခွေးလေးကိုတွေးလိုက်ရတဲ့အခါရန်ကိုပြောသွားပါတယ်။အခုသူစိုးရင်ရောက်မှကခွေးလေးကိုတခြားသူတွေမတွေ့တော့ဘူးပါပဲ။ဒါကြောင့်တငယ်ချင်းနှစ်ယောက်ရဲ့အကူအညီနဲ့စတက်ဘီကိုဝှက်ထားဖို့ကြိုးစားပေမဲ့နောက်ဆုံးမှာတော့ဘိုးကြီးကတီးသွားပါတယ်။ဒါပေမဲ့စတက်ဘီကဘိုးကြီးကိုအလေးပြုပြလိုက်တဲ့အခါမှာတော့ဘိုးကြီးကသဘောကျသွားပြီးခွေးလေးအတွက်စစ်သားအမှတ်အသားလုပ်ပေးဖို့အမိန့်ပေးလိုက်တယ်လို့ခွေးလေးကိုလည်းတက်စုရဲ့တရားဝင်အဖွဲ့ဝင်အဖြစ်သတ်မှတ်ပေးလိုက်ပါတယ်။စစ်မြေပြင်ကိုရောက်တဲ့အခါမှာတော့ကရုတ်ကျင်းတွေထဲမှာနှစ်တော်ကြာတိုက်ပွဲဝင်နေရတဲ့ပြင်သစ်စစ်သားတွေရဲ့စူးရွားလာတဲ့အခြေအနေကိုမြင်ပြီးစစ်သားလေးတွေလန့်သွားကြပါတယ်။စတက်ဘီကတော့စကန်ကိုရောက်တာနဲ့သူ့လုံးနိုင်တာကိုချက်ချင်းစလုပ်ပါတော့တယ်။အဲဒါကတော့ကရုတ်ကျင်းတွေကပိုးမွားတွေနဲ့ကြွက်တွေကိုလိုက်မောင်းထုတ်တာပဲဖြစ်ပါတယ်။မကြခင်မှာပဲစစ်သားလေးတွေဟာသူတို့ရဲ့ပထမဆုံးတိုက်ခိုက်မှုကိုကြုံတွေ့ရပြီးရောဘတ်ကတော့သူ့ငယ်ချင်းစတက်ဘီကိုဘလို့အခြေအနေမျိုးမှမဆိုကောက်ွယ်ပေးဖို့ဆုံးဖြတ်ထားပါတယ်။စစ်မြေပြင်ရောက်တဲ့ပထမဆုံးနေ့မှာပဲစတက်ဘီဟာဒဏ်ရာရတဲ့သူတွေဒါမှမဟုတ်မြေပြီးနေတဲ့စစ်သားတွေကိုရှာဖွေကယ်ဆယ်ပေးတဲ့အရေးကြီးတဲ့တာဝန်ကိုစတင်ထမ်းဆောင်ခဲ့ပါတယ်။နေ့လယ်စာစားချိန်မှာတော့ရောဘတ်ကစပုံမှုကိုသူ့ခွေးလေးအတွက်အစာကျွေးဖို့တောင်းဆိုပေမဲ့စပုံမှုကညှင်းဆိုခဲ့ပါတယ်။အဲဒီအချိန်မှာဟန်စ်ကစိတ်တူသွားပြီးစတက်ဘီဟာသူတို့တက်စုရဲ့တရားဝင်အဖွဲ့သားဖြစ်တယ်လို့ပြောလိုက်ပါတယ်။ဒါဟုတ်စပုံမှုကဒေါသထွက်ပြီးဂျာမန်တယောက်ရဲ့အမိန့်ကိုငါမနာခံဘူးလို့ပြန်ပြောကစော်ကားလိုက်ပါတယ်။သူ့ငယ်ချင်းဘက်ကနေကောက်ွယ်ပေးဖို့အော်ဆင်ကဝင်ပါရာကနေပြင်သစ်လူမျိုးစဖိုမှုနဲ့ရန်ပွဲဖြစ်ပါတော့တယ်။ရုတ်တရက်ဂတ်စတန်ရောက်လာပြီးသူတို့ကိုလူစုခွဲလိုက်တယ်လို့ပြန်တက်အောင်လုပ်ပေးခဲ့ပါတယ်။ပြီးတော့ဂတ်စတန်ကဘူကြီးရဲ့အမိန့်အရရောဘတ်နဲ့အတူတူအလုပ်လုပ်ရမယ်လို့ပြောပြပါတယ်။နေလည်စာစားရင်ဂတ်စတန်ကသူ့ရဲ့အထက်လူကြီးတွေဟာရောဘတ်နဲ့စတက်ဘီတို့ကိုဂျာမန်တွေရဲ့လှုပ်ရှားမှုကိုစောင့်ကြည့်ဖို့ခိုင်းထားတယ်လို့ပြောပါတယ်။ဟန်နဲ့အော်ဆန်တို့လည်းဒီတာဝန်မှာပါဝင်ဖို့ဖိတ်ခေါ်ခံခဲ့ရပါတယ်။သူတို့ဟာဂျာမန်တွေဖျက်ဆီးထားတဲ့မြို့ပြကြီးကိုပထမဆုံးအကြိမ်မြင်လိုက်ရတဲ့အခါမှာတော့တော်တော်လေးကိုထိတ်လန့်သွားကြပါတယ်။သူတို့ဖွဲ့ဟာစကန်ကိုရောက်ဖို့နိုင်ပေါင်းများစွာလမ်းလျှောက်ခဲ့ရပါတယ်။နောက်တစ်နေ့မနက်မှာတော့ဂတ်စတန်ကရောဘတ်ကိုနှိုးပြီးသူတို့ရဲ့တချို့လုပ်ငန်းကိုစတင်ပါတော့တယ်။ချုံမိုးတွေထဲမှာပုံရင်မှန်ပြောင်းနဲ့ကြီးလိုက်တဲ့အခါဂျာမန်တွေကသူတို့ကိုစိတ်ငွေနဲ့တိုက်ခိုက်ဖို့ပြင်နေတာကိုတွေ့သွားပါတယ်။သူတို့ဟာအချက်ပေးဖို့ချက်ချင်းပြေးကြပါတယ်။အဲဒီအချိန်မှာစတက်ဘီကတစ်ပင်တွေထဲမှာပုံနေတဲ့ရန်သူစစ်သားတယောက်ကိုမြင်သွားပါတယ်။ရောဘတ်တယောက်အပြစ်ခံရတော့မယ့်အချိန်မှာစတက်ဘီကသူ့ကိုခုံအောင်လိုက်တာကြောင့်ကြီးစံမှန်မှန်ပဲလွတ်သွားခဲ့ပါတယ်။သူတို့မြင်းတွေစီရအောင်ဆက်ပြေးကြပေမဲ့တနတ်တန်တွေကြောင့်မြင်းတွေကလန့်ပြီးထွက်ပြေးကုန်ပါတယ်။ရောဘတ်ရဲ့အမိန့်ပေးချက်အရစတက်ဘီကစစ်သားတွေစီအရင်ပြေးပြီးအစိမ့်ဝဲအန်ရီကိုသတိပေးလိုက်တာကြောင့်စစ်သားတွေကြိုတင်ပြင်ဆင်နိုင်ခဲ့ပါတယ်။အဲဒီနောက်မှာစတက်ဘီဟာအနီးနားကရွာသားတွေကိုလည်းသွားသတိပေးတဲ့အတွက်အားလုံးအိမ်ထဲကိုပြေးဝင်ပုံနိုင်ခဲ့ကြပါတယ်။အစိမ့်ငွေတွေမျိုးထဲမရောက်ခင်မှာဂတ်စတန်နဲ့ရောဘတ်တို့ရောက်လာပြီးစတက်ဘီကိုကဲထုတ်သွားပါတယ်။သူတို့ဟာစပက်ကြီးတစ်ခုထဲမှာပုံနေရင်ဂတ်စတန်ကစတက်ဘီရဲ့နှာခေါင်းကိုအဝတ်ဆိုလေးနဲ့စီးပေးပြီးမျက်နှာဖုံးအဖြစ်လုပ်ပေးလိုက်ပါတယ်။အစိမ့်ငွေတွေပြန့်နှံ့သွားတဲ့အချိန်မှာတော့ရွာသားတွေအားလုံးဘေးကင်းသွားကြပါတယ်။အမေရိကန်သူရဲကောင်းလေးစတက်ဘီကြောင့်သာလူတွေအားလုံးအသက်ရှင်ခဲ့ရတာပါ။ဒီခွေးလေးရဲ့သူရဲကောင်းဆန်တဲ့လုပ်ရက်တွေကပဲရောဘတ်ကိုဒီလိုဆိုးရွားတဲ့စစ်မြေပြင်မှာဆက်လက်အသက်ရှင်ဖို့ခွန်အားတွေပေးခဲ့ပါတယ်။
စခန်းပြန်လန်းမှာတော့စတက်ဘီကရုံတကောင်ကိုအမဲလိုက်နိုင်ခဲ့လို့ဂတ်စတန်ကအဲ့ဒီအသားနဲ့စွတ်ပြုတ်ကောင်းကောင်းတစ်ခွက်ချက်တွေ့ပါတယ်။ညစာစားပြီးနောက်ဂတ်စတန်ကရောဘတ်ကိုလမ်းလျှောက်ဖို့ခေါ်သွားပြီးစတက်ဘီလည်းလိုက်သွားပါတယ်။စကားပြောရင်းနဲ့ဂတ်စတန်ကသူ့ရဲ့ဇနီးနဲ့သမီး၃ယောက်ပါတဲ့ဓာတ်ပုံလေးကိုထုတ်ပြပါတယ်။သူကမိသားစုနဲ့မတွေ့ရတာ2နှစ်တောင်ရှိနေပါပြီ။ရောဘတ်ကလည်းသူ့မိဘတွေဆုံးပါသွားပုံနဲ့သူ့ရဲ့အမမာဂရက်ကပဲညီမလေး2ယောက်နဲ့သူ့ကိုဘလို့ဆောက်ရှောက်ခဲ့ရကြောင်းပြောပြပါတယ်။ဒီလိုနဲ့စစ်မီးတောက်တွေကြားထဲမှာတော့ရောဘတ်ဟာအမေရိကန်ကိုပြန်ပြီးကိုပိုင်မိသားစုလေးတည်ထောင်ဖို့မျှော်လင့်ချက်ထားနေစေပါ။တောင်တန်းတွေပေါ်မှာညအလှကိုကြည့်နေတော့စခန်းဟာအတိုက်ခိုက်ခံရပြန်ပါတယ်။၃ယောက်သာချက်ချင်းပဲတွားကူညီကြပါတယ်။စစ်သားကာလီဘုံဟာအတားဆီးရဲ့တစ်ဖက်ချမ်းမှာဒဏ်ရာရသွားတာကြောင့်တက်တက်ကြီးကသူ့ကိုချက်ချင်းရှာဖို့ပြောပါတယ်။စတက်ဘီကဘုံတွေကြားထဲကိုအမြန်ဆုံးပြေးဝင်သွားပြီးကယ်ဆယ်ရေးလုပ်ငန်းကိုစတင်ပါတယ်။စိုးရင်တကြီးနဲ့နောက်ကလိုက်လာတဲ့ရောဘတ်ဟာစတက်ဘီဟောင်းနေတဲ့နေရာကိုရောက်သွားတဲ့အခါမှာတော့ဒဏ်ရာရနေတဲ့စစ်သားလေးကိုရှာတွေ့သွားပါတော့တယ်။မကြခင်မှာပဲတခြားစစ်သားတွေရောက်လာပြီးဒဏ်ရာရနေတဲ့သူကိုကယ်ထုတ်နိုင်ခဲ့လို့အားလုံးစခန်းကိုဘေးကင်းကင်းနဲ့ပြန်ရောက်သွားကြပါတယ်။လာအနေငယ်ကြားပြီးတဲ့နောက်မှာတော့အမေရိကန်တပ်စုဟာဆက်စပီရီဆိုတဲ့စစ်မြေပြင်အသစ်ကိုပြောင်းရွှေ့ခဲ့ရပါတယ်။အဲဒီကိုမထွက်ခွာခင်မှာရွာသားတွေကိုအစိမ့်ငွေအန်ရီရဲ့ကနေကယ်တင်ခဲ့လို့ကျေးဇူးတင်တဲ့အနေနဲ့စတက်ဘီကိုဝတ်ဆောင်လေးတစ်ခုလက်ဆောင်ပေးခဲ့ကြပါတယ်။ဂတ်စတန်ကလည်းလက်ဆောင်တစ်ခုပေးခဲ့ပါသေးတယ်။အဲဒါကတော့တက်တက်ကြီးကိုယ်တိုင်စတက်ဘီအတွက်အထူးပြုလုပ်ပေးထားတဲ့အစိမ့်ငွေကောင်မျက်နှာဖုံးလေးပဲဖြစ်ပါတယ်။နေရာသစ်ကိုရောက်ချင်းမှာပဲအမေရိကန်တွေတိုက်ခိုက်ခံရပြန်ပါတယ်။စတက်ဘီကဂျာမန်စစ်သားတွေကိုမျှခေါ်သွားပြီးရောဘတ်နဲ့ဂတ်စတန်တို့လက်ထဲအဖမ်းခံရအောင်လုပ်ပေးခဲ့ပါတယ်။မိနစ်ပိုင်းအကြာမှာတော့ကရုတ်ကျင်းတွေကိုဘုံတွေပစ်သွင်းခံရပါတယ်။အော်ဆင့်ကိုဘုံမထိအောင်စတက်ဘီကဘုံကိုလိုက်ဖမ်းလိုက်ပေမဲ့အဲ့ဒီဘုံပေါက်ကွဲမှုကြောင့်ခွေးလေးဒဏ်ရာပြင်းထန်ရသွားခဲ့ပါတယ်။ရောဘတ်လည်းသူ့တငယ်ချင်းစီကိုချက်ချင်းပြေးသွားပါတယ်။ဟန်လည်းဒဏ်ရာရသွားတာကြောင့်အော်ဆင့်ကဆီအောင်ဝင်သွားခေါ်ပြရပါတယ်။ရောဘတ်ကတော့ခွေးလေးကိုပွေ့ချပြီးစေကူးသားဆောင်ကိုပြေးသွားကကဲပေးဖို့အသေးအံတောင်းပန်มาတော့တယ်။စတက်ဘီရဲ့ဒဏ်ရာကပြင်းထန်တာကြောင့်စီးရုံကိုလှည့်ပြောင်းပေးရမှာဖြစ်လို့ရောဘတ်ကခွေးလေးကိုလူနာတင်ကားပေါ်ကိုတင်ပေးလိုက်ရပါတယ်။ဟန်လည်းဒဏ်ရာနဲ့ရောက်လာတာကြောင့်သူတို့နှစ်ယောက်လုံးစီးရုံကိုအတူတူထွက်ခွာသွားကြပါတယ်။ဟန်နဲ့စတက်ဘီတို့ဒဏ်ရာရသွားပြီးနောက်ဆက်စပရီမှာတိုက်ပွဲတွေကပိုပြင်းထန်လာသလိုမိုးတွေကလည်းအဆက်မပြတ်ရွာပါတော့တယ်။ဒေသတစ်ခုလုံးဟာရွှွန့်နှောင်အိုင်ကြီးဖြစ်သွားခဲ့ပါတယ်။ရောဘတ်တယောက်သူ့တငယ်ချင်းနဲ့ဝေးနေရတဲ့ရဲတပ်ပတ်ပေါင်းများစွာမှာစိတ်ဓာတ်တွေလုံးဝကျနေခဲ့ပါတယ်။သူလုံးနိုင်တာကတော့စတက်ဘီအသက်ရှင်နေပါစေလို့ဆုတောင်းယုံပါပဲ။တဖြည်းဖြည်းနဲ့ဂျာမန်တွေကပဲရစ်မြို့ဘက်ကိုစစ်မျက်နှာချဲ့လာခဲ့ပေမဲ့အမေရိကန်နဲ့ပြင်သစ်စစ်သားတွေကအစွမ်းကုန်ဟန်တားထားနိုင်ခဲ့ပါတယ်။ဂတ်စတန်နဲ့ရောဘတ်တို့ရဲ့ခင်မင်မှုကလည်းဒီကာလမှာပုံမခိုင်မြဲလာခဲ့ပါတယ်။ဒါပေမဲ့ဂတ်စတန်ကသူ့တန်ရင်စီပြန်သွားဖို့အမိန့်ရလာတဲ့အခါမှာတော့ရောဘတ်တယောက်သူ့တငယ်ချင်းနောက်တစ်ယောက်ကိုလက်လွတ်လိုက်ရလို့ပိုပြီးအထီးကျန်သွားရပြန်ပါတယ်။ပြင်းထန်တဲ့တိုက်ပွဲတွေအပြီးမှာတော့ပြင်သစ်နဲ့အမေရိကန်တွေကဆက်စပရီကိုပြန်သိမ်းပိုက်နိုင်ခဲ့ပြီးဂျာမန်တွေကိုစုခွာစေခဲ့ပါတယ်။တညမှာတော့ဘုံကျဲတန်တွေကြားကနေရောဘတ်ကသူ့အမမာဂရက်စီစာရေးပါတယ်။သူနေကောင်းပါတယ်။စားစရာတွေလည်းအဆင်ပြေပါတယ်ဆိုပြီးအမဖြစ်သူစိတ်အေးအောင်လိန်ညာပြောဆိုခဲ့ပါတယ်။စတက်ဘီတန်ရာရသွားတာတစ်လလောက်ရှိပြီဖြစ်ပေမဲ့ဘာသတင်းမှမကြားရသေးကြောင်းဒါပေမဲ့ခွေးလေးကိုတေချာဆောက်ရှောက်ထားကြလိမ့်မယ်လို့မျှော်လင့်ကြောင်းစာထဲမှာရေးထားပါတယ်။ဆေးရုံမှာဟန်နိုးလာတဲ့အခါစတက်ဘီကသူ့ဝေးမှာရှိနေပါတယ်။ခွေးလေးကဒဏ်ရာတွေတော်လေးတက်တာနေပြီဖြစ်ပေမဲ့ခြေထောက်တစ်ဖက်ကတော့ဒဏ်ရာရှိနေသေးပါ။ရောဘတ်နားမှာမရှိတာကိုသိလိုက်ရတဲ့အခါခွေးလေးဟာဆေးရုံကနေခိုးထွက်ပြီးရောဘတ်ကိုလိုက်ရှာဖို့ခရီးဝေးကြီးကိုလမ်းလျှောက်ခဲ့ပါတယ်။သူဘိုင်ရန်စာနေတဲ့အချိန်မှာဂျာမန်စစ်သား2ယောက်ဝေါ့ဦးချောင်းကင်နေတာကိုအနံ့ရလို့တောက်ခိုးစားပြီးအပြစ်မခံရအောင်ပြေးခဲ့ရပါသေးတယ်။1918ခုနှစ်မနက်ခင်းတစ်ခုမှာတော့ရောဘတ်တယောက်အခြေအနေမကောင်းတာကိုအော်ဆင်သတိထားမိလိုက်ပါတယ်။ရောဘတ်ဟာအရန်ချောင်းဆိုးနေပြီးမတ်တက်တောင်မရက်နိုင်တော့ပါဘူး။ဆရာဝန်စစ်ဆေးကြည့်တဲ့အချိန်မှာတော့သူဟာပြင်းထန်တဲ့ယောဂဝေဒနာခံစားနေရပြီဖြစ်လို့ဆေးကုသမှုခံယူဖို့ခေါ်သွားရပါတော့မယ်။အဲဒီအချိန်ကကမ္ဘာတဝန်းမှာစပိန်တုပ်ကွေးယောဂကူးစက်ပြန့်ပွားနေတဲ့အချိန်ဖြစ်ပြီးရောဘတ်လည်းအဲ့ဒီယောဂကူးစက်ခံလိုက်ရတာပါ။ရောဘတ်ဟာဆက်လက်တိုက်ပွဲဝင်ဖို့အားရင်မရှိတော့ပဲသူ့ရဲ့နောက်ဆုံးဆန္ဒကတော့သူ့တငယ်ချင်းစတက်ဘီကိုတစ်ခါတော့ပြန်တွေ့ချင်တာပဲဖြစ်ပါတယ်။အဲဒီအတွင်းမှာပဲခွေးလေးဟာသူ့တငယ်ချင်းရဲ့ခြေရာနောက်ကိုလိုက်နေခဲ့ပါတယ်။ဘိုက်စာတာပင်ပန်းတာနဲ့ခြေထောက်ဒဏ်ရာတွေကြောင့်ဆက်မသွားနိုင်လူနီးပါဖြစ်နေခဲ့ပေမဲ့ခဏနားပြီးတာနဲ့အာတင်ပြီးရောဘတ်ကိုဆက်ရှာခဲ့ပါတယ်။
တညမှာတော့ကင်းဆောင်နေတဲ့အော်ဆင်ကချက်ပုံထဲမှာတခုခုလှုပ်ရှားနေတာကိုတွေ့ပြီးရန်သူထင်လို့တနက်နဲ့ချိန်လိုက်ပါတယ်။ဒါပေမဲ့ပေါ်လာတာကတော့ရန်သူမဟုတ်ဘဲအဝေးကနေပြန်ရှာတွေ့အောင်လာခဲ့တဲ့စတက်ပီလေးဖြစ်နေတာကြောင့်အော်ဆင်တယောက်အံ့ဩဝမ်းသာဖြစ်သွားရပါတယ်။အဲဒီချိန်မှာရောဘတ်ကတော့အသက်အန္တရာယ်စိုးရိမ်ရတဲ့အထိယောဂကြံနေတာပါ။ဒါပေမဲ့သူ့ရဲ့အချက်ဆုံးတကယ်ချင်းစတက်ပီရောက်လာတာကသူ့အတွက်အားစီးတစ်ခွက်လိုဖြစ်သွားပြီးရန်နေငယ်အတွင်းမှာပဲယောဂါတွေပျောက်ကင်းသက်သာသွားပါတော့တယ်။6 လကြာပြင်းထန်တဲ့တိုက်ပွဲတွေပြီးမှတော့ရောဘတ်နဲ့စတက်ပီတို့ဟာတကယ်ချင်းတွေနဲ့အတူပဲရစ်မြို့ကိုပန်းဖြေခရီးထွက်ခဲ့ကြပါတယ်။ပဲရစ်မြို့မှာရောဘတ်တယောက်ရေမိုးချိုးပြီးအနားယူနေချိန်မှာအော်ဆင်နဲ့ဟန်တို့ကတော့လမ်းပေါ်ကပြင်သစ်မတွေကိုစကားသွားပြောနေကြပါတယ်။အစားပိုင်းကပြင်သစ်တွေဟာအမေရိကန်တွေကိုသိမယုံကြည်ကြပေမဲ့1918ခုနှစ်ကုန်မှာတော့အမေရိကန်တွေရဲ့အကူအညီတွေကြောင့်သူတို့ကိုအထူးပဲကျေးဇူးတင်လေးစားသွားကြပါပြီ။ရောဘတ်နဲ့စတက်ပီတို့လည်းပဲရစ်မြို့အနှံ့လေပတ်ရင်အမတ်တရဓာတ်ပုံတွေအများကြီးရိုက်ခဲ့ကြပါတယ်။1918ခုနှစ်စက်တင်ဘာလမှာတော့စစ်ပွဲကြီးပြီးဆုံးတော့မယ်လို့သတင်းတွေထွက်လာပါတယ်။တညမှာတော့စတက်ပီဟာအပြင်ကိုခိုးထွက်သွားပြီးဂျာမန်တချို့တယောက်ကိုတိုက်ခိုက်ဖမ်းဆီးခဲ့ပါတယ်။ဒီလိုတတ်သိရှိတဲ့လောက်ရကြောင်းဗိုလ်ကြီးကစတက်ပီကိုတက်ကြက်ကြီးဆိုတဲ့ဂုံတူးဆောင်ယာတူးကိုပေးရလိုက်ပါတယ်။အဲဒီနေ့ကစပြီးစတက်ပီဟာအမေရိကန်တပ်မတော်ရဲ့တရားဝင်တက်ကြက်ကြီးစတက်ပီဖြစ်လာတယ်လို့ရောဘတ်လည်းတက်ကြက်လေးအဖြစ်ယာတူးတိုးသွားပါတယ်။ဂတ်စတန်ကလည်းသူတို့စီကိုရောက်လာပြီးဂုဏ်ပြုခဲ့ပါသေးတယ်။မကြခင်မှာပဲစစ်ပွဲကြီးတရားဝင်ပြီးဆုံးတော့မယ်လို့ကြေညာလိုက်ပါတယ်။ဒါပေမဲ့အပြစ်ခတ်ရစဲရေးစာချုပ်ကိုနောက်တစ်နေ့မှလက်မှတ်ထိုးမှာဖြစ်လို့စစ်သားတွေကနောက်ဆုံးအချိန်ထိတိုက်ပွဲဝင်နေရဆဲပါ။တိုက်ပွဲမစခင်မှာအော်ဆင်ကအိမ်ပြန်ရင်လက်ထပ်မယ်အကြောင်းပြောနေတယ်လို့ဂတ်စတန်ကလည်းသူနဲ့မတွေ့ရတာကြာပြီဖြစ်တဲ့သမီးလေးတွေကသူ့ကိုမှတ်မိပါအောင်မလားလို့စိုးရိမ်နေကြပါတယ်။1918ခုနှစ်နိုဝင်ဘာလ17ရက်နေ့မှာတော့နောက်ဆုံးတိုက်ပွဲဖြစ်ပွားပါတယ်။တိုက်ပွဲတွင်မှာဂတ်စတန်အန်နီရဲ့ကြုံနေရတာကိုမြင်တော့ရောဘတ်နဲ့စတက်ပီတို့ကသွားခဲ့ကြပါတယ်။အဲဒီချိန်မှာပဲစစ်ပွဲပြီးဆုံးကြောင်းအချက်ပေးတံထွက်ပေါ်လာပါတယ်။စစ်မြေပြင်လယ်မှာစတက်ပီကအော်ဆင်းရဲ့အုတ်ထုပ်ကိုကိုက်ပြီးပြန်လာပါတယ်။အဲဒီအုတ်ထုပ်မှာကြီးစံရာကိုမြင်လိုက်ရတဲ့အခါမှာတော့အော်ဆင်းတယောက်တိုက်ပွဲရဲ့နောက်ဆုံးမိနစ်မှာကြာဆုံးသွားခဲ့ပြီဆိုတာကိုသိလိုက်ရလို့အားလုံးဝမ်းနည်းပူဆွေးနေခဲ့ကြပါတယ်။စစ်ပွဲပြီးတဲ့နောက်ဂတ်စတန်ကသူ့တငယ်ချင်းတွေကိုနှုတ်ဆက်ပြီးအမေရိကန်ကိုပြန်လွှတ်လိုက်ပါတယ်။သူတို့အမေရိကန်ကိုပြန်ရောက်တဲ့အခါမှာတော့လူပေါင်းများစွာကစီစီကားကားကြိုဆိုခဲ့ကြပါတယ်။တက်ကြကြီးစတက်ပီကတော့အမေရိကန်သမိုင်းမှာဂုဏ်ထူးဆောင်တစ်စိတ်အများဆုံးရရှိခဲ့တဲ့သူရဲကောင်းခွေးလေးအဖြစ်သတင်းစာတိုင်းရဲ့မျက်နှာဖုံးမှာဖော်ပြခြင်းခံခဲ့ရပါတော့တယ်။